အခုသင်ခန်းစာမှာတော့ကျွန်တော်တို့ factor တွေကို map လုပ်လိုက်ပြီးねကျွန်တော် plot လေးဆွဲကြည့်အောင်အဲ့တော့ program စရေးမယ် import number x and p ရဲ့ map လုပ်လိုက်ပြီးဒီနှစ်ခုပဲ import လုပ်ထားမှာဖြစ်ပါတယ်by block xpld ဟုတ်ပြီအရင်ဆုံးကျွန်တော်တို့ vector တစ်ခုစပြီးဖန်တီးမယ်အဲ့တော့ vector တစ်ခုဖန်တီးမယ်ဆိုရင်ကျွန်တော်တို့numpy.array နဲ့ပဲဖန်တီးလိုက်မယ်เนาะnumpy.array ပေါ့ array ကျွန်တော်တို့ဒီ vector ကို1 unit စီရှိတဲ့ vector အနေနဲ့ပဲကျွန်တော်တို့ဖန်တီးထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ vector ဘာလုပ်မလဲဆိုတော့scalar multiplication လုပ်မယ် scalar multiplication လုပ်ပြီးတော့အဲ့ဒါကိုကျွန်တော်တို့ plot နဲ့ကြည့်ကြည့်အောင်အဲ့တော့ scalar a ဆိုတဲ့ကောင်လေးက3 unit ရှိတယ်ဆိုကြပါစို့ဗျာအဲ့ဒါဆို av ဆိုလို့ရှိရင်scalar နဲ့ vector နဲ့ကိုမြောက်တော့ဟုတ်ပြီးလို့ရှိရင်ကျွန်တော်တို့map plot လိုက်ပြီး by block သုံးပြီးတော့ကျွန်တော်တို့เนาะ axis လေးတွေဖန်တီးမယ်ပြီးကျွန်တော်တို့ block လို့ကြည့်မယ်အဲ့တော့ ah ကa.က block ကအဲ့ block ကိုကျွန်တော်တို့က center ကိုကျွန်တော်တို့00เนาะ00နေရာမှာ center မှာကျွန်တော်တို့origin point လေးဖြစ်သတ်မှတ်လိုက်မယ်เนาะအဲ့တော့ဟို or ပြီး arrow တစ်ချောင်းဆွဲပါမယ် ah.arrow ဆိုတဲ့ method လေးသုံးလို့ရတယ် arrow ရေးပြီးလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ argument တွေအဖြစ်သူ့ရဲ့ origin ပေါ့နော် origin ကတော့00ပါပဲစမယ်00ပါပဲစမယ်ဘယ်ထိလဲဆိုတော့vt ပေါ့နော် vt 1 row 1 column ထိနော်ပြီးတော့ color ထည့်မယ် color ကcolor b ပဲထားလိုက်ပါတော့နော် line width က0.32 လောက်ထားလိုက် 0.2 လောက်ထားလိုက်မယ် head width က head width လဲ0.2 လောက်ပဲထားမယ်ပြီးတော့ head length က0.25 လောက်ပဲထားကြည့်အောင်เนาะအဲ့တော့ဒီကောင်ကိုကျွန်တော်တို့အရင်ဆုံးဆွဲကြည့်မယ်အဲ့တော့pld.h limit နဲ့ y limit လေးသတ်မှတ်ပေးမယ်h limit ကဘယ်လောက်ကနေဘယ်လောက်ထားမလဲဆို -2 ကနေ4 ထိပေါ့နော်ဒါကတော့ grid code ရဲ့hy limit ကိုသတ်မှတ်ပေးတာပါ .y limit ကဘယ်လောက်ရှိမလဲဆို -1 4 ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကplot ကြည့်တော့မယ်တခါတည်းတန်းပြီးတော့ plot ကြည့်မယ်ဆိုရင် plot မကြည့်ခင် plot ကိုကျွန်တော်တို့ grid လုပ်လိုက်မယ် grid က pld.grid grid b true which မိကြောင်ရကြည့်လိုက်မယ် shoe okay ဒါဆိုရင်ကျွန်တော်တို့vector တစ်ခုကိုကျွန်တော်ရပြီပေါ့နော်အဲ့တော့ vector တစ်ခုရပြီ headline ရှိကနည်းနည်းလေးရှည်သွားတယ်ကြားပါလေနော်အဲ့တော့ဒါ vector တစ်ခုပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့က vector တစ်ခုရလာပြီဆိုတဲ့အခါကျတော့အခုဘာလုပ်မလဲဆိုတော့ဒီမှာကျွန်တော်တို့ scalar multiplication လုပ်ထားတယ်scalar multiplication လုပ်ထားတဲ့ကောင်ကိုကျွန်တော်တို့ထည့်ကြည့်နော် scalar multiplication လုပ်ထားတဲ့ကောင်ကိုကျတော့ကျွန်တော်ကူးပဲကူးထည့်လိုက်တော့မယ်ဒီကောင်ကိုပြန်ပြီးတော့ကူးမယ်သူ့ကိုပြန်ပြီးကူမယ်ဒီတစ်ခါ vector ကြီးပဲမဟုတ်တော့ဘူး scalar နဲ့မြှောက်ထားတဲ့ av ပေါ့နော်အဲ့တော့ sin ထည့်မယ်နောက်သူကျန်တာတော့အတူတူပဲနော်line ကိုကျွန်တော်တို့ dotted လေးနဲ့ပြကြည့်အောင် line ကို dotted လေးနဲ့ပြမယ်ဆိုတော့ line style ပေါ့ style line style က dotted ဟုတ်ပြီမှန်ကြည့်အောင် okay เนาะဒါက vector တစ်ခုပါသူကို scalar 3နဲ့မြှောက်လိုက်တော့အလျားလေးက magnitude လေးကပိုရှိသွားတယ် scalar multiplication ပေါ့เนาะဟုတ်ပြီအဲ့တော့ program ကိုကျွန်တော်ကူးလိုက်တော့မယ်เนาะကြာနေမှာဆိုလို့ဟုတ်ပြီဒီတစ်ခါကျွန်တော်တို့ဘာလုပ်မလဲဆိုတော့
vector နှစ်ခုရှိမယ်ဗျာ vector v ရယ် vector w ရယ်เนาะအဲ့ vector နှစ်ခုကိုကျွန်တော်တို့ပေါင်းကြည့်အောင်ဆိုတော့ vector v ရလာပြီအဲ့တော့ဒီကောင်လေးဖြတ်လိုက်တော့မယ်vector v ရပြီဆိုတော့ vector w ပေါ့เนาะဒီတစ်ခါ w equal to numpy.ar array သူ့ကိုဘယ်လောက်ထား -2 နဲ့2ထားလိုက်-2 နဲ့2ထားပြီးဆိုလို့ရှိရင်ကျွန်တော်တို့ arrow 3ချောင်းဆွဲမယ် vector v ရယ် vector w ရယ်ပြီးတော့ v နဲ့ w နဲ့ကိုပေါင်းထားတယ် resultant vector လေးရယ်ပေါ့နော်အဲ့တော့ပထမ vector v ကိုရေးမယ် vector v ကဒီမှာဒီတိုင်းပဲဟုတ်တယ်နောက်တစ်ခုကဘာကိုရေးမလဲဆိုတော့ vector w ကိုရေးပါမယ် vector w ကိုရေးမယ်နော် w ရေးတဲ့အချိန်မှာ dot ကိုလည်းဖြောက်လိုက်အဲ့ပြီးတဲ့ခါကျနောက်တစ်ခါပါရေးမလဲဆိုတော့ vector v နဲ့ w နဲ့ကိုပေါင်းလို့ရတယ် result vector လေးကိုရေးမယ်အဲ့တော့ကျွန်တော်နောက်ထပ်ဘာလုပ်ပြရမလဲဆိုတော့ vw equal to rv plus w ပေါ့နော်အဲ့တော့ဒီမှာဘာဖြစ်မလဲဆိုတော့ဒီမှာ vw ပေါ့ vw ပေါ့ဟုတ်ပြီဒီမှာသူ့မှာ line style ကို dot နဲ့ပြလိုက်မယ် resultant vector line style dot နော်ဟောဒီမှာတော့ vector w ရေးအချိန်မှာ origin ကနေမရေးဘဲနဲ့ကျွန်တော်တို့မြင်သာအောင်လို့vector v ရဲ့ထိပ်ဆုံးမှတ်ကနေရေးကြည့်အောင်နော်အဲ့တော့ vector v 0ရဲ့နောက်ထပ် vector v ရဲ့နောက် element တစ်ခုဖြစ်တဲ့ y ရဲ့ပေါ့နော် okay ရန်ကြည့်မယ်ဟုတ်ပြီအဲ့ဆိုရင်ဟောဒီကောင်လေးက vector v เนาะပြီးတော့သူ့ကိုထပ်ပြီးတော့ပေါင်းတဲ့ကောင် vector w ပါเนาะဒီမှာ resultant vector လေးပါเนาะ resultant vector လေးကိုပုံလေးနဲ့ပြထားပါတယ်เนาะဒါလေးတွေကနံပါတ်နဲ့မြင်သာအောင်လုပ်တာပါအဲ့တော့ကျွန်တော်တို့တစ်ခါlinear combination ကိုကျွန်တော်တို့နံပါတ်နဲ့လေ့လာကြည့်အောင်နောက်ဗီဒီယိုကြိုင်ကျေးဇူးတင်ပါတယ်